အခုပြောသလိုပရိသတ်ရဲ့မေတ္တာဆိုတာလေလေးနဲ့တယ်နော်လေးနဲ့တယ်ကြောက်ဖို့လည်းကောင်းတယ်နော်သူတို့မုန်းပြီဆိုလို့ရှိရင်လည်းနော်ဟိုအခုဘာလုပ်ပြပြသူတို့မုန်းရပါလေနော်အဲ့တော့အဲ့ဒီဒါတစ်ခုကိုကိုကသိထားပါရဲလိမဖြစ်လာနိုင်တာရဲလိမဖြစ်တည်နေတာဖြစ်ခဲ့တာတွေကပြည့်တတ်ပြီးတဲ့နေရာလေးတွေကြောင့်လေနော်ခုရှိတာလေဒီအကုန်မမဟုတ်ပါဘူးလူတိုင်းမှာလည်းဒီမိသားစုရဲ့ဟိုဘယ်လိုစာဝတ်နေရင်းနဲ့ပြည်လဲမှုပြည်လဲမှုเนาะအိမ်တော်ကြီးဒါစာဒီလိုပဲအခက်ခဲလေးတွေတော့လူတိုင်းမှာရှိတာပဲဒါပေမဲ့အကိုဒီဒီနေ့ဒီဖန်နေရတော့အကိုကိုလှမ်းကြည့်နေတဲ့တိတ်သက်တွေ့လို့ရှိအကိုတော့လှမ်းပြုံပြလိုက်တယ်ပြုံပြလိုက်တယ်သူတို့နားနောက်လို့ရှိရင်သူတို့နောက်နေတယ်သူတို့ပျော်လေးနေကိုပြန်တော့အကိုအခက်ခဲကိုပြေးချင်လက်တလုံးပါကရဲလိမဖြစ်လာနိုင်တာရဲလိမဖြစ်တည်နေတာဖြစ်ခဲ့တာတွေကပြည့်တက်ပြီးတဲ့နေရာလေးတွေကြောင့်လေနော်အဲ့တော့အကိုကိုကြည့်နေလို့ရှိရင်သူတို့ကပျော်တယ်အခုတချို့ကရဲလိမကြီးတော့ရဲလိမကြီးကကြည့်လို့ချင်းတချို့ကားတွေမှာဟိုလေးစွာနေတာပဲရဲလိမပါလို့ရှိရင်ပျော်မှုကောင်းတယ်ရည်ရတယ်ဘလို့ပဲညာဆိုလို့ချင်းဒါနဲ့အကိုကအဲ့ဒီပီတီကဘာနဲ့မှမလဲပါဘူးဘာလို့လဲကိုကိုကြည့်ပြီးတော့ရည်ရတယ်သူတို့နှလုံးစိတ်ဝင်အေဂျင့်နဲ့ဆိုရင်အဲ့ဒီဟာလေးကြားရတာကိုကကိုယ်တို့ကျေးဇူးတင်ပါတယ်နော်။ဘာလို့ဆိုတော့အကူကအပြုသဘောနဲ့လုပ်ပြတာ။သူကတော့ကိုကိုရဲ့လှောက်ဆောင်ချက်ကလေးကိုပြန်ပြီးအသိမဲ့ပြပြီးတော့ရည်ရတယ်ပြောရတယ်ဆိုပေမဲ့ဒါဘာနဲ့မှမလဲနိုင်တဲ့မေတ္တာနဲ့ရတယ်ခုမှနော်။အဲ့တော့သူတို့ပေးတဲ့ဘယ်လိုပြောလဲသူတို့ပေးတဲ့နေရာသူတို့ကျွေးတဲ့ထမင်းကိုစားနေတာဖြစ်တဲ့တက်ကိုအခုတချို့ကိုကိုလှမ်းကြည့်တာပဲဖြစ်တယ်။တချို့ကြတော့ဟိုပြိတ္တမှာအမျိုးမျိုးရှိတယ်။တချို့ကြတော့ပြိတ္တတွေကဟိုတအားဖော်ယူတယ်ဖွင့်လင်းတယ်။ဟာတွေ့တာနဲ့မြင်နေချစ်တယ်တက်နှုတ်ဆက်တယ်။တချို့ကြတော့လည်းမအုံဘုံမဖွင့်မလင်းနဲ့ချစ်တော့ချစ်တယ်မပြောရဲမဆိုရဲကြတော့အဲ့ဒီချိန်ကျတော့ဒါကိုကိုကနားလည်ရမှာလေ။ဟာဟိုလူကငါ့ကိုကြည့်ပြီးတော့ငါ့ကိုမပြုံးပြဘူး။ကမလေးကတော့ငါ့ကိုကြည့်ပြီးတော့ဒါကြောင့်မပြိတ္တမှုလို့သာကိုအတိမပြုလို့ကြည့်တယ်။အခုအပြုံးလေးတခုကလှမ်းပြလိုက်တယ်။သူတို့အကြမ်းမပြောင်းချင်တချို့ကြတော့လည်းကိုလှမ်းပြုံးပြမှအခုနှုတ်ဆက်လိုက်မှသူတို့ပြောရတာရှိတယ်လေအဲ့ဒီချာချင်းအချိန်ကျတော့သူတို့ရဲ့ဟိုပြောမှပီတိရလဲကိုစားရတယ်ကိုရဲ့ပီတိရလဲသူတို့ဟိုဘယ်လိုပြောလဲသူတို့စားရတယ်ဗောပီတိကိုစားအားရှိနေအောင်လို့ကပြိတ္တကလည်းအနုပညာရှင်ချစ်လို့အားရှိတယ်လို့အနုပညာရှင်ကပြိတ္တကအပြုံးလေးတစ်ခုကြောင့်အားရှိတယ်အဲ့ဒီအပြန်အလှန်လေးတစ်ခုကြောင့်ဘယ်နေရာတော့အခုအချိန်တည်းပြုံးလဲဆိုအခုလှမ်းကြည့်ရဆိုတော့ကိုနှုတ်ဆက်တယ်သူဈေးဆိုင်တစ်ဆိုင်ကိုဝင်သွားပြီဆိုရင်အခုကြည့်လို့သူတို့ပြောနေဆိုမယ်အခုကဘာလဲအနောက်ကလေးအပြုံးလေးနေပြတော့သွားပြီးတော့သူတို့နှုတ်ဆက်တယ်အဲ့တော့ဘယ်နေရာတော့ရဲလိမကိုသူတို့ကချစ်ကြတယ်ချစ်ကြတယ်ရဲလိမလည်းဟိုပြိတ္တဆိုတာတော့သူပြိတ္တကိုပြိတ္တသူချစ်တဲ့ကိုချစ်တယ်ရှိကြပါလားဒါပေမဲ့ပြိတ္တဆိုတာကျွန်တော်တို့ကပြိတ္တကိုဟာချစ်တဲ့မုံနဲ့လူမုံနဲ့ပြိတ္တကိုလည်းအာငါ့ကိုမုံနဲ့ပြိတ္တပဲလို့အခုလိုသိမှပြလို့ပြိတ္တဒီဒီအနုပညာရဲ့တော့ချစ်ခွင့်ရှိတယ်မုံခွင့်ရှိတယ်နော်အခုတော့မှဒီဟိုအစိုးရတယောက်ကဒီချိလာပြီဆိုရင်ဘယ်သချင်းကိုကြိုက်တယ်ဘယ်ချင်းမလဲဒါတွေအောင်ရှိသေးတာဟိုသမင်းစားရတော့မှဒီနေ့ငပိကိုကြိုက်တယ်ဒီနေ့နောက်နေ့ငပိတော်ကိုကြိုက်လို့ရှိတာပဲအဲ့တော့ကွဲပြားသောပြိတ္တတွေကိုတော့လိုက်ပြီးတော့ရှင်းပြီးတော့သူတို့နဲ့လိုက်ခံစားဖို့မရှိဘူးအခုပြောသလိုပေါ့ပြိတ္တတို့ဒီအခုတို့ဒီအကြောင်းအရာလေးကြည့်ချင်ရပြန်သူတို့စင်မတီရာလေးရှိရဘူးလို့စဲခွင့်စဲကြတာဘုခက်ကတော့ဟိုစဲတာတော့ကိုစိတ်မကောင်းပါလေဒါပေမဲ့အကျိုးကြောင့်တိုက်ဆိုင်လို့သူတို့ရင်ထဲမှာအကျိုးကြောင့်မတိုက်ဆိုင်လို့ဖြစ်သွားတဲ့ကိစ္စတခုကိုကပြစ်ကြီးတခုလို့တော့အိုင်မခံစားပါဘူးပြိတ္တဆိုတော့ကိုယ်ဝေဖန်ခြင်းရှိတယ်ပြောခွင့်ရှိတယ်ချစ်ခွင့်ရှိတယ်မုန်းခွင့်ရှိတယ်အနုပညာရှင်သူကြားတဲ့အနုပညာဒါအဲ့တော့အကူကပြိတ္တတူးချင်းတယောက်ချင်းစီချစ်လို့ပဲအကူအတိမတ်ပြပြမုန်းလို့ပဲအတိမတ်ပြပြပြိတ္တကပြိတ္တပါပဲအဲ့တော့ခုနှစ်သားသမီးတော့ပြိတ္တအားလုံးကိုကတော့အရာဝင်နိုင်ရှိကိုယ်လည်းလမ်းသွားတိုင်းလမ်းသွားတိုင်းလည်းတော့ကိုယ်တွေ့တဲ့ပြိတ္တကိုကိုယ်မုံနဲ့လူပဲជីជីချစ်တဲ့မျက်လုံးနဲ့ပဲជីជីပါတော့ဘယ်လိုပဲជីជីကိုယ်အပြုံးလေးတစ်ခွေရသူ့ရင်ထဲမှာရောက်သွားတယ်ဆိုရင်လည်းကိုယ်လည်းဝမ်းသာပီတိဖြစ်ရပါတယ်ကျန်တာတော့ဘာမှအတွေးမရှိဘူးအဲ့တော့ပြိတ္တနဲ့ရှင်ပြီးတော့လိုက်ပြီးတော့ကိုယ်ကတော့ဘယ်လိုဖြစ်တဲ့ပညာဖြစ်တဲ့အတွက်ခံစားဖို့မရှိဘူးပြိတ္တကပြိတ္တပဲမုံကြီးလည်းကိုယ်ကချစ်ပါတယ်ချစ်တဲ့ပြိတ္တကိုလည်းကိုယ်ချစ်အောင်လုပ်ပါပါမယ်ဟုတ်ကဲ့ပါခွေရအဲ့ဒါဆုံးမေးချင်တာကဟို Facebook မှာတချို့ဒီပေါ့တို့ပြချင်တယ်ရှိတယ်စကားတစ်ခေါကြအပြုတ်မှုတစ်ချက်ကြအပြိသက်ထင်မှားမြင်မှားဖြစ်သွားကြတာမျိုးလည်းကြုံရတယ်ပေါ့လေဒါပေမဲ့ကိုရလေးအဲ့လိုမျိုးတစ်ခါမှကြည့်ရလဲမတွေ့ရဘူးအဓိကဒါပြိသက်ချက်အောင်ကိုကိုယ်တိုင်ကအဲ့လိုဒီတက်တာလားဒါလေးလည်းပြောကြအောင်အခုပြောသလိုပြိသက်ရဲ့မေတ္တာဆိုတာလေလေးနဲ့တယ်နော်လေးနဲ့တယ်ကြောက်ဖို့လည်းကောင်းတယ်နော်တို့မုန်းပြီဆိုလို့ရှိရင်လည်းနော်ဟိုအခုဘာလုပ်ပြပြတို့မုန်းရပါလေနော်အဲ့တော့အဲ့ဒီဒါတစ်ခုကိုကိုကသိထားပါဒီတက်တည်လေကိုရီးယားမျက်နှာကိုကြည့်ပြီးတော့ကိုရီးယားကအပြုံးအကြီးလေးတွေကြည့်ပြီးတော့သူတို့တွေကကိုရီးယားကိုလိုက်ပြီးတော့ဝေဖန်ကြတာဆုံးဖြတ်ကြတာအဲ့ဒီဟာဖြစ်တဲ့အတွက်ကိုရိုးစကလုံးကစအခုတစ်ခါတလေပေါ့လူစိတ်နဲ့အခက်တဲ့မကက်မတဲ့လူစိတ်ပဲလေအခက်မတဲ့နာနဲ့ဖိတ်ခဲ့တဲ့ခါကြလို့ရှိရင်အကူကအခုစောစောကကိုပြောတယ်လို့လေပရိသတ်ကအကူတို့မုံမုံမရှိရဲစဲခွင့်ရှိတယ်ဘာလို့လဲဆိုတော့သူတို့ကအကူတို့ကိုကြည့်ပြီးမှဝေဖန်ခဲ့ကြတာဆုံးပြတ်ပေးကြတာသူတို့အားပေးတာလေဒါလည်းအားပေးတာအားပေးတော့ဟာဒီပိတ်ငါ့ကိုဘလူးဆဲသွားတယ်ဘလူးပြောလို့ဆိုပြိတ္တကနဲ့လိုက်ရှင်ပြီးပြောနေမယ်ဆိုရင်တော့ကိုလူးနဲ့ပြိတ္တချာမှာအမြဲတကားစားတာတဲ့မှာမဟုတ်ဘူးနော်တဲ့မှာမဟုတ်ဘူးဘာလို့လဲဆိုတော့ဘလူးပြောမလဲအပြိတ္တဒီအကူတို့ရဲ့အဓိကဘလူးပြောမလဲရှေ့ဆောင်လမ်းပြလို့အကူကပြရတယ်ဘာလို့လဲဆိုတော့သူတို့ဟိုဝေဖန်မယ်ကိုရဲလေးဒီနေရာလေးမှာတော့ကိုရဲလေးဒါလေးလို့ရတယ်ဒါလေးတချို့ပြောကတကယ်ပြောတာရှိတယ်နော်အဲ့လိုရှိတဲ့ကျွန်တော်တော့ဒါကျွန်တော်မှန်လို့လုပ်တယ်လို့
ုံးသွားဆုံးဖြတ်နိုင်မှာမရှိဘူးတိတ်တက်ဒီကျွန်တော်တို့ရဲ့ရှေ့ဆောင်လမ်းပြဆိုတာပိတ်တက်ကျွေးနေတယ်ခင်ဗျားစားနေတယ်ညကျွန်တော်တကယ်လို့လုံဆောင်ချက်อ่ะကျွန်တော်ဒါဒီညလေးတော့ငါတို့အပြည့်ပြည့်လုံးလိုက်တာအမှန်နဲ့လို့တော့ကိုကထည့်မိမယ်တိတ်တက်နဲ့တခါကြတာမတည့်ရအောင်အာကျွန်တော်မှန်တယ်ဒီလိုလုပ်ထားတာလေပိတ်တက်ကိုကိုဆုံးဖြတ်နိုင်မှာမရှိဘူးပိတ်တက်ကိုတော့တို့လိုညင်းပိုင်လို့မရှိဘူးလေအဲ့တော့အခုလို့စိတ်ပြီးပိတ်တက်ထမင်းချင်းနေတာဖြစ်တဲ့ပုံပိတ်တက်ရဲ့နောက်ကိုကျွန်တော်တို့လိုက်ပြရပါလေနော်အဲ့ဒီအတွက်ကိုအကိုကတော့ဒီနေ့ထိလေပိတ်တက်မမုန်းစီချင်ဒါပေမဲ့အခုဆောစောအကိုပြောသလိုပဲချစ်တဲ့လူအများကြီးချစ်လို့မုန်းတဲ့လူတယောက်ယောက်ဆိုတာရှိလာပါပဲလေအဲ့ဒီအတွက်ကိုလိုက်ပြီးဟွာဒီကောင်ကဘာလို့ပြောလဲဆိုပြောခွင့်မရှိဘူးပြောပါဘာလို့ဆိုတော့တို့ဝေဖန်မှာဝေဖန်မှာအကိုတို့တိုးတက်ပါသူတို့ထောက်ပြမှာတူးတက်မှာဆိုအဲ့ဒီစိတ်လေးတစ်ခုပဲကိုကလက်ကင်ထားတာဖြစ်တဲ့တက်ကိုပိတ်တဲ့အကုန်လည်းတော့တဟဆတာအဲ့ဒီမတည့်တာတော့မရှိရှိအမှန်တည့်တာမရှိလို့ပြောမယ်ရှိတော့ရှိတယ်နည်းတယ်ပေါ့လေအခုပြောတော့ဒါပေမဲ့အခုဒီကပြောချင်းစီအခုဒါသကလုံးလောက်လည်းပြောတာမဟုတ်ဘူးအခုဒီအခုရိုက်နေတဲ့ကားလိုင်းနေပိတ်တဲ့တွေကြည့်တယ်ပိတ်တဲ့တွေကြည့်တယ်ဆိုတော့သူကတော့ပတ်စံပေးပြီးကြည့်ရတာလေနော်ဘလို့ပဲကြည့်ကြည့်ရုပ်ရှင်ရုံမှာဝင်ကြည့်ရဆိုရင်ပတ်စံပေးကြအလကားကြည့်ရတာမဟုတ်ဘူးအဲ့တော့သူတို့မှာအကူတို့လုံဆောင်ချက်တစ်ခုအစ်စ်မကြည့်တာတစ်ခုဖြစ်လို့သူတို့အကူဆဲတာမုန်းတာလေအပြစ်တစ်ခုမဟုတ်ပါဘူးဒါလေးတွေကအော်သူတို့ငါ့ကိုဒါဆဲလိုက်ခြင်းလေငါအနေထိုင်မတက်ခြင်းလားငါတိုးဆောင်တာတစ်ခုပြောသူတို့အခက်ကြင်သူတို့အနောက်ရှက်လေးဖြစ်သွားတယ်အဲ့ဒီစိတ်ကလေးနဲ့ပဲဖြေပြပါတယ်ဖြေပြပြီးတော့သူတို့ဒီတစ်ခါမှငါ့ကိုဒီလိုအပြစ်တင်လိုက်တာတစ်ခုချင်းနောက်တစ်ခါငါအပြစ်မတင်အောင်ဘယ်လိုနေရမလဲဒီတစ်ခါမှငါ့ကိုဆဲတာတစ်ခုချင်းနောက်တစ်ခါမဆဲဘူးဒါလေးပဲစဉ်းစားမယ်ကျွန်တော်ဘာမှအဲ့လိုပြောလို့စကံလုံးလောက်ကိုပြောတာမဟုတ်ဘူးတကယ်ပြောတာပါဒီနေ့ထိအမှုကညာရှင်ရေလေးမှာတော့တေးဥဆောင်ရေလေးမှာဈေးနေကြောင်းနဲ့ရေလေးမှာကိုသူတို့ထမင်းကျွေးတဲ့ထမင်းရတယ်သူတို့ထမင်းနဲ့မလွတ်သေးဘူးအဲ့တော့ကျေးဇူးရှင်ခင်မွေးဆယ်ပါတယ်မလဲသူတို့ပါတာဖြစ်တဲ့တော့သူတို့နဲ့ရေလေးမှာအတိုက်ခိုက်မလို့ချင်ဘူးဒါပေမဲ့တစ်ခါတလီပေါ့လေသူကောမန်လေးတွေဖက်လိုက်တဲ့အခါမှာကိုယ်ဖြစ်တည်တာရယ်ဆဲတာလေးတွေချားတဲ့အခါမှာစိတ်ကတော့မကောင်းဖြစ်မိတာပါနော်ဟိုဒါပေမဲ့အခုပြောသလိုပဲအခုပြောတဲ့အတွေ့အမျိုးနဲ့အခုပြောတဲ့ဟိုဘယ်လိုပြောမလဲစိတ်ထားလေးတစ်ခုပဲကိုထားတတ်လို့ရှိရင်ခြေနဲ့ဆရာတူဖြစ်လာတာပေါ့အဲ့တော့တုံတိုင်ကိုပြည့်တဲ့နေတော့ကိုတခါတာမတက်အောင်မလုပ်ဘူးပြရရပါပင်ရမကိုမလုပ်တဲ့အတွက်ကိုကိုရင်းလေးမကတော့ဟိုအဖြစ်နည်းနေတယ်လည်းထင်ပါတယ်ပြည့်သက်ကတော့သူတို့မုံဝင်ရှိတယ်လေနော်သူတို့မုံသူတို့ငါသူ့ငါအောင်လိုက်လို့မဖြစ်ဘူးခံစားချက်ကိုရင်းလေးမမရှိဘူးမုံတဲ့လူတွေရင်းလေးမကိုချစ်ပါတယ်ချစ်တဲ့သူတွေရင်းလေးမကိုချစ်အောင်လုပ်ပါမယ်ဒါတစ်ခုပါပဲကျွန်တော်ကတစ်ခုမှပြောစရာမလိုလို့ရှိရင်ရင်းလေးမကြီးရေရှိနော်ပြည့်သက်နဲ့တခါတာတက်အောင်ပြနိုင်လို့ရှိရင်ရင်းလေးမကြီးချက်တည်လို့ရပါပါ